စပန်ဘော့ကတကယ်တော့သူထေးတယောက်ဖြစ်နေတာတင်တိပါသလားသူဟာတလားမှာဒေါ်လာ2 ပဲဝင်ငွေရှိတာတော့မှသူ့ကိုယ်သူစိန်ခံစပေါ့စ်ကားတစ်စီဝယ်ပေးနိုင်ခဲ့ပါတယ်ဒါပေမဲ့ထူးဆန်းတာကတော့ဒီကားမှာတော့ပေါက်လည်းမပါသလိုစတီယာရင်လက်ကင်လည်းမရှိပါဘူးစပန်ဘော့ကခလုတ်တွေကိုရှောင်းနေလိုက်ုံတရှိသေးတယ်ရုတ်တရက်ရိုးဝက်လက်တန်ကြီးတစ်ခုဝုန်းခနဲထွက်လာပါတယ်တကယ်တော့ဒီစူပါကားကြီးကအိုင်အေစနစ်နဲ့မောင်းနေတာဖြစ်နေလို့ပါသွားကျင်တဲ့နေရာကိုသာပြောလိုက်ုံနဲ့သူဘာသာသူအလိုလျောက်မောင်းနေသွားတာပေါ့မောင်းတာကလည်းယူလောက်အောင်မြေုံတင်မကပဲလမ်းပေါ်ကရင်ကျော်ပိတ်ဆို့မှုတွေကိုပါအကွက်ဆေးဆေးနဲ့ရှောင်းကွင်းမောင်းနေနိုင်ပါတယ်စပန်ဘော့လောက်ရမှာကတော့ကားပေါ်မှာတက်တောင့်တက်တာထိုင်ပြီးစိန်ခံနေုံမှာပဲစကွေးဝက်တောင်မှအဲ့ဒီကားကိုမြင်တဲ့အခါအဲ့နှလုံးလို့စကားမထွက်နိုင်ဖြစ်သွားခဲ့ရပါတယ်လမ်းမှာတော့စပန်ဘော့ဟာမစ်စစ်ပတ်နဲ့မတော်တဆဆုံခဲ့ပါတယ်စပန်ဘော့ကားမောင်းနေတာကိုမြင်လိုက်ရတဲ့အခိုက်အတန့်မှာတင်မစ်စစ်ပတ်ဟာသူမရဲ့မျက်လုံးတွေကိုတောင်သူမမယုံကြည်နိုင်ဖြစ်သွားရပါတယ်သူမကအယမ်းလန့်သွားတာကြောင့်အရှိကလာနေတဲ့ထက်ကားကြီးကိုတတိမထားမိပဲဘရိတ်ကိုဝုန်းခနဲအုပ်လိုက်ရကနေအမိုက်ပုံဟောင်းကြီးတဲ့ကိုတန်းတန်းမတ်မတ်လွင့်ပြန်ဝင်သွားပါတော့တယ်အဲ့ဒီအချိန်မှာတော့စပန်ဘော့ကတော့ပျော်ပျော်ရွှင်ရွှင်နဲ့အိမ်ပြန်လာခဲ့ပါတယ်သူဟာကားကိုအသေးဆွဲဖြစ်နေလုံးလို့အဲ့ရမဝင်ခင်ကားကိုရှုပ်ခနဲနမ်းပြီးမှအိပ်ဖို့သွားခဲ့တာပါဒါပေမဲ့အဲ့ဒီညနေပိုင်းမှာပဲမိုးတွေတီးကြီးမီးကြီးရွာချပါတော့တယ်အဲ့ဒီစူပါကားကြီးဟာဟွန်းတွေတီးပြီးမီးတွေကိုလည်းမနာတမ်းတစ်ဖြက်ဖြက်လင်းပြပါတော့တယ်စပန်ဘော့လည်းအပြင်ထွက်ပြီးဘာဖြစ်လို့လဲလို့မေးတဲ့အခါကားကမိုးရွာတာကိုမကြိုက်ဘူးလို့ပြောတာကြောင့်စပန်ဘော့ဟာကားပေါ်မှာထီတစ်ချောင်းသွားမိုးပေးခဲ့ရပါတယ်သူအိမ်ထဲပြန်ဝင်ကနီးမှာပဲကားကဟွန်းထက်တီးပြန်ပါတယ်ဒီတစ်ခါတော့ကားကချမ်းတယ်လို့ပြောပြန်တာပေါ့စပန်ဘော့လည်းဘာမှတက်နိုင်ပဲကားကိုစောင်းတစ်ထဲနဲ့လိုက်ချုံပေးရပြန်ပါတယ်ဒါပေမဲ့ကားကတော့ဒီလောက်နဲ့တင်အားမရသေးပါဘူးသူကအိမ်ထဲမှာပဲနေချင်တယ်လို့ပူစာပါတယ်တနာစရာစပန်ဘော့ခန့်များကားထဲမောင်းဝင်လို့ရအောင်အိမ်နံရံကိုလွတ်နေပါအပေါက်ဖောက်ပေးလိုက်ရပါတော့တယ်အိမ်ထဲရောက်တာနဲ့ကားဟာသူ့အိမ်လိုပဲသဘောထားပြီးရီမှုကိုလမ်းယူက TV ထိုင်ကြည့်ပါတော့တယ်စပန်ဘော့ကဘေးနားမှာသွားထိုင်ဖို့စူးစမ်းတဲ့အခါကားကသူ့ကိုအတင်းတွန်းထုတ်ပစ်လိုက်ပါတယ်အဲ့ဒီညနေပိုင်းမှာပဲစပန်ဘော့ဟာကြက်လောင်လာတဲ့ဝုန်းခနဲအတန်ကြီးကြောင့်လက်နိုးလာခဲ့ရပါတယ်အိမ်ရှိတကားကြီးဝုန်းခနဲပွင့်သွားပြီးကားကသူ့ရဲ့အိတ်ခနဲအထိတန်းတန်းမတ်မတ်မောင်းဝင်လာကမီးကြီးကြီးတွေထိုးပြီးစပန်ဘော့ရဲ့ကုတင်ပေါ်မှာအိမ်မယ်ဆိုပြီးကြည်ကြပါတော့တယ်စပန်ဘော့လည်းမတက်နိုင်တော့ပဲဟာခီယူဂယ်ရီကိုကောက်ချီပြီးအိတ်ခန်းကဆိုဖာပေါ်မှာသွားအိပ်ရပါတော့တယ်ဒါပေမဲ့ကားရဲ့တောင်းကျမ်းမှုကဒီတင်ရက်မသွားပါဘူးကားကစက်တိုက်ဆိုသလိုအတန်တွေထွက်ပြီးစူညံနေခဲ့ပါတယ်ဂယ်ရီခါမြာကြောက်လန့်ပြီးစပန်ဘော့ကိုပါလန့်ကိုက်လိုက်တာပေါ့နောက်ဆုံးမှာတော့စပန်ဘော့ဟာဂယ်ရီကိုချီပြီးမိုးရွာထဲမှာပဲတညာလုံးအပြင်မှာထွက်အိပ်လိုက်ရပါတော့တယ်မနေ့ရောက်တဲ့အခါသူဟာလူလဲတုံနေအောင်မောပန်းပြီးအလုပ်ခွင်စီကိုအနိုင်နိုင်လမ်းလျှောက်သွားခဲ့ရပါတယ်ကားကသူ့ကိုမစီးရဲဘာလို့လမ်းလျှောက်နေတာလဲလို့မေးပါတယ်စပန်ဘော့ပြန်မဖြေနိုင်ခင်မှာတင်ကားကသူ့ကိုဆွဲမပြီးကားထဲကိုပစ်ထည့်လိုက်ပါတော့တယ်ဒါပေမဲ့မကြခင်မှာပဲလမ်းမှာပတ်ထရစ်နဲ့တိုးပါတော့တယ်ပြောင်ပြောင်လက်လက်နဲ့စူပါကားကြီးကိုမြင်လိုက်ရတဲ့အခိုက်အတန့်မှာပတ်ထရစ်တယောက်မအောင်နိုင်တော့ပါဘူးသူကားပေါ်ခုန်တက်ပြီးခလုတ်တွေကိုအတင်းရှောင်းနေတဲ့အပြင်ကားမောင်းတဲ့ခလုတ်ခုံပေါ်ကိုပါသူ့ရဲ့တင်ပါကြီးနဲ့ဖိထိုင်ပစ်လိုက်ပါတယ်ကားကညာဒီလိုအကြမ်းပရန်နှိပ်စက်မှုကိုမခံနိုင်တော့ပါဘူးဒါပေမဲ့သူဘလောက်ပဲစူးစမ်းပတ်ထရစ်ကိုကားပေါ်ကနေခါချလို့မရခဲ့ပါဘူးပတ်ထရစ်ကတော့သူ့တင်ပါကြီးနဲ့ကားဒက်ရှ်ဖုတ်ကိုတကြုံကြုံနဲ့ထူရိုက်နေတာကြောင့်ကားကြီးလည်းနောက်ဆုံးတော့ဒေါသပေါက်ကွဲပြီးပြန်လဲတိုက်ခိုက်ပါတော့တယ်သူတို့ KST ဆိုင်ကိုရောက်တဲ့အခါကားကစပန်ဘော့ကိုအပြင်ပေးမထွက်တော့ပါဘူးဒီလိုဆိုင်မျိုးကအရန်ကိုအောက်တန်းကြပြီးသူ့ရဲ့အဆင့်တန်းနဲ့မကိုက်ညီပဲအဆက်ကွဲစရာကောင်းတယ်လို့ကားကပြောပါတယ်အဲ့ဒီအစားစပန်ဘော့ရဲ့အဆင့်တန်းကိုမြင့်တင်ပေးဖို့ပို့ပြီးဟိတ်ဟန်ကြီးတဲ့နေရာတစ်ခုစီကိုခေါ်သွားချင်နေတာပါပထမဆုံးရနာတဲ့နေရာကတော့တန်ဖိုးကြီးစိန်ခံကားရေးစေးကုန်ဖြစ်ပါတယ်စပန်ဘော့နဲ့ကားနှစ်ယောက်စလုံးစင်ကြယ်အောင်စေးကြောတာခံရတာပေါ့အဲ့ဒီနောက်ကားစပါနဲ့ဟဲ့သွားတဲ့ရိုးဝက်လက်တန်ကိုလက်တိညက်ပေးတဲ့ကားရာယာတွေကိုနှိမ့်နေပေးပါတယ်ကြားသိငွေပေးကတော့ဘယ်လောက်လဲဆိုရင်စပန်ဘော့ရဲ့တက်တာစူဆောင်းထားသမျှပိုက်ဆံတွေအကုန်ပြောင်းသွားနိုင်တဲ့အထိပါပဲဒါပေမဲ့စပန်ဘော့ကတော့သူ့ရဲ့အလုပ်စင်ချိန်အတွက်ပဲစိတ်ပူနေခဲ့တာပါဒါကြောင့်သူကအိမ်သာသွားချင်တယ်လို့ပြောပြီးကားကိုလှည့်စားလိုက်ပါတယ်သူတိတ်ဆိတ်ထွက်ပြေးလာတော့လမ်းမှာစတီယာရင်လက်ကင်တစ်ခုကိုဝယ်ခဲ့ပါတယ်ဒါပေမဲ့သူမသိခဲ့တာကကားကဒါကိုတစ်ချိန်လုံးစောင့်ကြည့်နေခဲ့တာပါစပန်ဘော့ကကားကိုသူကိုယ်တိုင်ထိန်းချုပ်မောင်းနေဖို့စတီယာရင်နဲ့ဘရိတ်ကိုတက်ဆင်ဖို့စူးစမ်းလိုက်တဲ့အခိုက်အတန့်မှာတင်ကားကအပြင်းထန်ပြန်လဲခုခံပါတော့တယ်အခြေအနေတွေဆိုးရလာချိန်မှာပဲစပန်ဘော့ကအိုက်ဆက်ကရင်တစ်ချောင်းနဲ့ကားကိုလမ်းပြပေါက်လိုက်ပါတယ်ကားလည်းထိန်းချုပ်မှုလွတ်သွားပြီးပတ်ထရစ်ကိုတဲ့ကြီးဝင်တိုက်မိပါတော့တယ်ဒါပေမဲ့အံ့စရာကောင်းတာကပတ်ထရစ်ဟာကားတစ်စီးလုံးကိုအပေါ်ကိုမှတင်လိုက်တာပါအဲ့ဒီအချက်ကစပန်ဘော့အတွက်ကားကိုပြန်လဲထိန်းချုပ်ဖို့အခွင့်အရေးရသွားစေခဲ့ပါတယ်နောက်ဆုံးမှာတော့စပန်ဘော့ဟာအဲ့ဒီစူပါကားကြီးကိုကစားစရာကားသေးလေးတစ်ခုဖြစ်သွားအောင်ကျုံပစ်လိုက်ပါတော့တယ်ကားကြီးလည်းငင်းကျသွားခဲ့ရတာပေါ့စိတ်မပူပါနဲ့ပတ်ထရစ်ရဲ့ဒီမှာအကျွေးစေးတွေပြည့်ပါတယ်အိတ်ကြီးရှိတယ်မင်းတာကိုတုံးပြီးတစ်သက်လုံးပျော်ပျော်ကြီးစီးလို့ရပြီအဲ့ဒီအခါကားသေးလေးဖြစ်သွားတဲ့ကားကြီးကတော့တယောက်ယောက်ရင်ငါ့ကိုအစိတ်ပိုင်းတွေဖြုတ်ပစ်ကြပါအိုးကွက်ခွက်လို့ဖို့ရောင်းပစ်ကြပါတော့ငါ့ကိုဒီဒုက္ခတွေကနေအမြန်ဆုံးကယ်ထုတ်ပေးကြပါတော့ဆိုပြီးအသေးအတန်အဟင်းကိုကျွေးနေပါတော့တယ်